Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြောပြသွားမှာကဒီ page အကြောင်းဖြစ်ပါတယ်ဒီ page ကတော့ page quality အနေနဲ့ဖြစ်နေပါတယ်အဲ့ဒီအနေနဲ့အောင်အစမ်းအောင်လုပ်ဖို့လို့ဒီနေ့ဒီဗီဒီယိုမှာအသေးစိတ်လုပ်ပြီးကျွန်တော်ပြောပြရှင်းပြပေးမှာဖြစ်ပါတယ်ကျွန်တော် page quality being empire ဖြစ်တော့ခဲ့တဲ့ page quality အနေနဲ့ဖြစ်တော့ခဲ့တဲ့ဆိုရင်ကျွန်တော် Facebook team ကို affiliate team စမ်းအောင်လုပ်တဲ့အတွက်ကျွန်တော်ဒီနေ့ဒီဗီဒီယိုမှာ Facebook team ကိုဘယ်လို affiliate တင်ရမလဲဆိုတော့ပြပြီးအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြောပြရှင်းပြပေးမှာဖြစ်ပါတယ်အဲ့အတွက်ကျွန်တော်နည်းနည်းအောက်ဆင်းသွားပြီးတော့တစ်ချက်ပြမယ်ကျွန်တော် page quality အနေနဲ့ဖြစ်တာဖြစ်ပြီးတော့ကျွန်တော် page မှာဆိုရင် reach rate engagement ဆိုရင်တဖြည်းဖြည်းနဲ့အားလုံးကြာလာတဲ့အတွက်ကျွန်တော် page quality အနေနဲ့ဖြစ်တာအမြဲဆုံးပြည့်ပြည့်နေတဲ့ဥစ္စာပို့ပြီးကောင်းပါတယ် part 1 video တော့ဒီ page owner မသိနားမလဲသူရဲ့ page မှာဘယ်လို content မျိုးတင်ခဲ့တယ်ဘယ်လိုအမှားမျိုးတင်ခဲ့မိတဲ့အတွက်ကြောင့်သူရဲ့ page quality အနေနဲ့ဖြစ်ရတဲ့ဆိုအစမ်းပြပြီးအားလုံးကျွန်တော်ပြပြရှင်းပြထားတဲ့အတွက်ကြောင့်ဒီ page owner အားလုံး line လာတဲ့အတွက်ကြောင့်သူရဲ့ page မှာအားလုံးကိုယ်ပိုင် content genuine content မျိုးတင်ထားတဲ့အတွက်ကြောင့်ဒီ page ကaffiliate တင်ဖို့အစနစ်ဖြစ်တဲ့အတွက်ကြောင့်ကျွန်တော် affiliate တင်ဖို့တင်း step by step လို့ကျွန်တော်ပြောပြရှင်းပြပေးမှာဖြစ်ပါတယ်အဲ့အတွက်ကျွန်တော် page quality ကျွန်တော်တစ်ချိန်သွားပြီးပြပါမယ် okay ကျွန်တော်ဒီမှာကြည့်မယ်ဆိုရင် page quality အနေနဲ့ဖြစ်မှာ page being empire ဖြစ်မှာ page quality အနေနဲ့ဖြစ်နေပါတယ်ဒီ page quality အနေနဲ့ဘာကြောင့်ဖြစ်ရတယ်ဘယ်လိုကြောင့်ဖြစ်ရတယ်ဆိုတော့ကျွန်တော်ပြတဲ့ part 1 video မှာကျွန်တော်ပြပြထားအောင်ရှိပါတယ်ဒီ video မှာကျွန်တော် highlight အနေနဲ့ကျွန်တော်ပြပြဖြစ်ပါတယ် page quality အနေနဲ့ဖြစ်တဲ့အကြောင်းအများကြီးရှိရဲဒါပေမဲ့ဒီ page မှာဖြစ်ပြတဲ့ issue ကဒီ page owner မသိနားမလဲပဲနဲ့သူရဲ့ page မှာတင်ထားတဲ့ content တွေကိုသူကိုယ်တိုင်အခြားသော group တွေမှာခဏခဏ sharing လုပ်မိတယ် fake account တွေနဲ့ခဏခဏ sharing လုပ်မိတဲ့သူရဲ့ page ကိုလေးအနေနဲ့ပြသခဲ့တယ်နောက်တစ်ခုကျတော့ဒီကိုယ်ပိုင် tab ပုံမဟုတ်ဘဲနဲ့ကိုယ်ပိုင် video မဟုတ်ဘဲနဲ့အခြားနေရာ download ဆွဲမတင်တဲ့အတွက်သူရဲ့ page ကိုလေးအနေနဲ့ပြသခဲ့တယ်တကယ်လို့ကိုယ်ပိုင် tab ပုံမဟုတ်ဘဲနဲ့ကိုယ်ပိုင် video မဟုတ်ဘဲနဲ့အခြား website မှာတင်ပြီး tab ပုံ video ဘာညာတင်ချင်တယ်ဆိုလို့ရှိရင်တော့တေချာလေး edit လုပ်ပြီးတင်လို့ရတယ်အဲ့ဒီ edit လုပ်မလို့မျိုးကျွန်တော်ရဲ့ page ကျွန်တော် channel မှာ video လုပ်ပြီးတင်ထားပြီးတော့ဆိုရှင်အဲ့ဒါတစ်ချက်တော့ကျင်းနေပါတယ် okay ကျွန်တော် affiliate တင်ဖို့ပဲကျွန်တော် step by step လုပ်ပြန်တော့ပြောပြပြပါတယ်အဲ့တော့ကျွန်တော် link တစ်ခုဖွင့်လိုက်ရှင်းအဲ့ link ထဲကျွန်တော် direct ရေးတော့ပြပါမယ် okay ဒီ link ထဲရောက်လာခဲ့ပြီဆိုကျွန်တော်ဒီမှာနည်းနည်းအောက်ဆင်းတော့ကြည့်ပြီးမှဒီ Facebook page affiliate promotion ဒါလေးကျွန်တော်တစ်ချက်နှိပ်ပြီးတွားရပါမယ်ကျွန်တော်ဒီမှာတစ်ချက်ပြောပြချင်တဲ့ဥစ္စာကဒီကျွန်တော် page quality အနည်းဖြစ်တာခဲ့ပြီဆို affiliate မပို့ခင်ကျွန်တော် page မှာဘယ်နေရာအမှားရှိရဘာညာရှိရဥစ္စာအားလုံး clear တန့်ရှင်းအောင်လုပ်ပြီးမှ page မှာ content ရဲ့တစ်ပတ်ပုံမှန်တင်ပြီးတော့ affiliate တင်လို့ရတယ်တကယ်လို့ကျွန်တော် page မှာဘယ်နေရာအမှားလုပ်ထားမိတယ်ဘယ်နေရာ sharing လုပ်မိထားတဲ့ကိုယ်တိုင်မသိဘူးဆိုလို့ရှိရင်ကျွန်တော် page မှာတင်ထားတဲ့ content တွေအားလုံးဖြတ်ပြီးမှ page မှာ admin အတက်နဲ့ content လေးတွေ50ခုတင်ပြီးမှတစ်ပတ်ကျော်နှစ်ပတ်ပြည့်သွားခဲ့မှတည်းကျွန်တော် affiliate တင်လို့ရတယ်တချို့ရှိရဲ့ content အားလုံးဖြတ်ပြီးမှတခါတည်း affiliate တင်လို့ရှိရင်လည်းသူတို့ Facebook ဒီမှာလာကြည့်လို့ရှိရင် page မှာဘာ content မှာမရှိတဲ့အတွက်ကြောင့်သူတို့ page design ထားပြီးသွားတဲ့အတွက်ကြောင့် page ကိုအရင်ဆုံး tension setting setup အားလုံးလုပ်ပြီးမှတည်းကျွန်တော် affiliate ပို့လို့ရပါဘူး okay ကျွန်တော်ဒီလိုဆိုကျွန်တော်တစ်ချက်နေပြီးတော့ပြမယ် okay ကျွန်တော်နေ့လိုက်ဆိုဒီပုံစံပေါ်လာမယ်ဒီပုံစံပေါ်လာခဲ့ပြီဆိုကျွန်တော်ဒီအပေါ်ဆုံးအစကျွန်တော် page နဲ့ပတ်သက်ပြီးဖြစ်တဲ့အတွက်ကြောင့် page ကိုကျွန်တော်တစ်ချက်ရေးပြီးတော့မယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာ decoration စာသားလပရေးပြီးထည့်သွားမယ်အဲ့ဒီ decoration စာသားကျွန်တော်ရေးထားပြီးသားရှိတဲ့အတွက်ကျွန်တော်ရေးထားပြီးသားနေရာကျွန်တော် direct ပြီးတော့ပြရမယ်ကျွန်တော်ဒါလေးနည်းနည်း site လုပ်လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာပါကျွန်တော်ဒီစာလေးကျွန်တော်ရေးပြီးထည့်ရပါမယ်ဒီစာလေးမှာကျွန်တော်နည်းနည်းလေးပြုပြင်ဖို့လိုအပ်ပါတယ်အဲ့အတွက်ပြုပြင်မှုပြုပြင်ကျွန်တော်တစ်ချက်ရေးတော့ပြမယ်ပြီးလို့ရှိရင် page home တစ်ချက်လာမယ် okay ကျွန်တော်ဒီ page home မှာလိုက်ဆိုရင်ကျွန်တော်ဒီ link ကိုကျွန်တော်တစ်ချက် copy ကူးမယ် copy ကူးပြီးသွားခဲ့ပြီဆိုရင်ကျွန်တော်ဒီမှာဒါပြောကျွန်တော်အခြားတရားဥစ္စာကျွန်တော် affiliate တင်ထားအဲ့ကျွန်တော်သူရဲ့ link ရှိရသူရဲ့ link ကိုနေရာမှာကျွန်တော်ဒီ page link အသေးကျွန်တော်ထည့်လိုက်မယ်ပြီးလို့ရှိရင် okay နည်းနည်းမားနေရနော်ဒါလေးတစ်ချက် okay ဒီလိုပြီးတော့ခဲ့ပြီဆိုကျွန်တော်ဒီဥစ္စာကျွန်တော်တခြားလေး copy ကူးလိုက်ပါမယ် copy ကူးပြီးတော့ခဲ့ပြီဆိုလို့ရှိရင်အခုလည်းနေရာတစ်ချက်ပြန်သွားပြီးမှ page လုပ်ပြီးကျွန်တော်ထည့်လိုက်ပါမယ် okay ထည့်ပြီးဆိုကျွန်တော်ဒါအခြေချက်ကျွန်တော်ဒီမှာဆိုရင်ဒီစလုံးတစ်လုံးနားနေပေါ့ကျွန်တော်အဲ့လိုမျိုးစလုံးနားလို့မြန်စလုံးအားလုံးအသေးစိတ်ဖြစ်ရမယ် okay အားလုံး right ဖြစ်တော့ခဲ့ပြီဆိုကျွန်တော်ဒီ sense ဆိုတာပို့လိုက်လို့ရှိရင် Facebook team review ထဲကိုရောက်တော့ခဲ့ပြီကျွန်တော်ဒီမှာဆိုရင် from submit successfully ဆိုမှဖြစ်တော့ခဲ့တဲ့အတွက် okay ဆိုတော့ကျွန်တော်တစ်ချက်နေပြီးမှ not နေရာ not affiliate တင်ဖို့ရှိရကျွန်တော် page quality အနည်းဖြစ်တော့ခဲ့ပြီအနည်းဆုံးနေရာ3နေရာ affiliate တင်ရတဲ့အတွက်ကျွန်တော်အဲ့ဒီနေရာ3နေရာစလုံးကျွန်တော်တခါတည်း step by step လို့ကျွန်တော်တင်ပြမယ်အတွက်ကျွန်တော် link တစ်ခုဖွင့်လိုက်ရှိတယ်အဲ့ link ထဲကိုကျွန်တော် direct ရေးတော့ပြမယ်ဒီနေရာရောက်လာပြီဆိုလို့ရှိရင်ကျွန်တော်ဒီမှာနာမည်တစ်ခုရေးပြီးထည့်ရမယ်အဲ့ဒီနာမည်ကျွန်တော်ဒီ page ရဲ့နာမည်ထည့်တော့ရတယ်ဒါမှမဟုတ်ကျွန်တော်အခု affiliate တင်တဲ့ page admin နာမည်ကျွန်တော်တစ်ချက်ရေးပြီးထည့်တော့ရပါတယ်ကျွန်တော်ဒီမှာဒီ page နာမည်ပဲရေးပြီးထည့်လိုက်တယ်ပြီးလို့ရှိရင်ကျွန်တော်ဒီနာမည်ဆိုလက်ရှိသုံးနေတဲ့ email address ကျွန်တော်ထည့်ရမယ်ကျွန်တော်ဒီ active ဖြစ်တဲ့ဥစ္စာပေါ့နော်သူတို့ကဒီ Gmail မှာစာပို့လာမယ့်အတွက်ကျွန်တော်ဒီမှာ Gmail တစ်ခုထည့်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာတစ်ချက်အမှတ်ချစ်ပြီးမှကျွန်တော်ဒီနေရာမှာဆိုလို့ရှိရင်ဒီ URL link ကိုကျွန်တော်တစ်ချက်ပြန် copy ကူးပြီးမှပြန် paste လုပ်ပြီးထည့်လိုက်ပါမယ်
ပြီးလို့ရှိရင်ကျွန်တော်တို့ဒီနေရာမှာအခုနစာသားပဲကျွန်တော်တစ်ချက်ပြန်တော့ယူလိုက်ပါမယ်ယူပြီးမှဒီမှာထည့်အတွက်ကြောင့်မို့ကျွန်တော်ဒီ copy ကူးမယ်ပြီးလို့ရှိရင် page လုပ်ပြီးထည့်လိုက်ပါမယ် okay ဒီနေရာထိပြီးတော့ခဲ့ပြီဆိုရင်ကျွန်တော်ဒီမှာ chunko file ဆိုတဲ့နေရာရှိရဒီနေရာလေးမှာဆိုလို့ရှိရင်ကျွန်တော် page quality အနည်းဖြစ်တဲ့နေရာကို screenshot တေချာလေးဆွဲပြီးထည့်ရမယ်အတွက်ကြောင့်မို့ကျွန်တော်တစ်ချက်တော့ပြီးဆွဲလိုက်ပါမယ် okay page quality လာမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ snap to လို့တစ်ချက်နေပြီးမှကျွန်တော်ဆွဲလိုက်ရတယ်တကယ်လို့ phone နဲ့လုပ်တော့မှဆိုလေ Chrome browser ကိုဖွင့်ပြီးမှဒီအတိုင်းလုပ်တော့လိုက်ရတယ်အားလုံးကပုံစံချင်းအတူတူဖြစ်ပါတယ်နည်းနည်းလေးကွဲပြားမှုရှိမှာပါအဲ့ဒါပါပဲကျွန်တော်ဒီလိုဥစ္စာဆိုရင်22ဆိုပြီးမှတ်လိုက်ပါမယ်သူက live 22ဖြစ်တဲ့အတွက်ဆိုမှု22 okay ပြီးလို့ရှိရင်အခုနေရာပြန်လာပြီးမှကျွန်တော်ဒီမှာဆိုလို့ရှိရင်အခု screenshot ဆွဲတဲ့ဥစ္စာကျွန်တော်ပြန်ထည့်လိုက်ပါမယ်okay ဒီလိုထည့်ပြီးတော့ခဲ့ပြီဆိုတော့ဒီ sun ဆိုတော့ဥစ္စာ population Facebook team review ထားတာလဲ 100% ကြောက်တော့ခဲ့ပါတော့အခုချိန်မှာယောဂကာလကြောင်းအချိန်နည်းနည်းလေးပူကြတဲ့ဥစ္စာရှိရဲ့အိမ်တော့အရန်ကိုမြန်ဆန်တယ်အခုကျတော့နည်းနည်းလေးကြာတဲ့ဥစ္စာရှိတဲ့အတွက်ကြောင့်မို့ okay ဒါ okay နေပြီဆိုလို့ရှိရင်နောက်ဒီနေ့ affiliate မှာရှိရဲ့ a link ကိုလည်းကျွန်တော် direct တော့ပြမယ်okay ဒါတော့ဒါချက်နေမယ်ပြီးလို့ရှိရင်ကျွန်တော်ဒီ subject နေရာမှာ page advertising being and publish ဆိုတော့ကျွန်တော်တစ်ချက်နေမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာဆိုလို့ရှိရင်အခုနစာသားရေးပြီးထည့်လို့မရအောင်ကျွန်တော်နောက်တစ်ခုစာသားရေးပြီးထည့်ရမယ်ကျွန်တော်ဒီမှာဆိုလို့ရှိရင်ရေးထားပြီးသားအားလုံးအစင်လေးရှိရဲ့ဒီနေရာမှာကျွန်တော်နည်းနည်းလေး changes လေးတွေလုပ်ရမှာဥစ္စာရှိရဲ့အဲ့ဒါကျွန်တော်တစ်ခါလေးလုပ်ပြီးတော့ပြမယ်ကျွန်တော်ဒီ link ကို copy ကူးမယ်ပြီးလို့ရှိရင်ဒီမှာ page လုပ်ပြီးထည့်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာနာမည်တစ်ချက်ချင်းရမှာအဲ့တော့ကျွန်တော်ဒီနာမည်ကျွန်တော်တစ်ချက် copy ကူးလိုက်ပါမယ်ဒီ page မှာရှိတဲ့အတိုင်းပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာတော့တစ်ချက်နေမှာ page လုပ်တယ် okay ဒီ post အားလုံးဖြစ်တော့ခဲ့ကျွန်တော်ဒီမှာဆို hi Facebook team this was the first original issue on my page ဘာညာဆိုမှအားလုံးရေးထည့်တော့ပြီးဆိုတော့အားလုံးကျွန်တော်တစ်ချက်ဒီလို copy ကူးမယ်ပြီးလို့ရှိရင်ကျွန်တော်အခုနနေရာမှာတစ်ချက်သွားပြီးမှ page လုပ်ပြီးထည့်လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာ chunko file ဆိုတဲ့နေရာဒီ chunko file ဆိုတဲ့နေရာအခုနတော့ကျွန်တော် screenshot ဆွဲလိုက်တဲ့ဥစ္စာကိုဒီနေရာပြန်လာပြီးထည့်ပါမယ်အဲ့တော့ကျွန်တော်တစ်ချက်နေမှာဒါတစ်ချက်နေမယ်ထည့်လိုက်ပါမယ် okay ဒီလိုထည့်လို့ပြီးသားချက်ပြီးဆိုကျွန်တော်ဒီ sun ဆိုတဲ့ဥစ္စာ population ဒါလည်း Facebook team တဲ့ 100% ရောက်တော့ခဲ့ပြီ okay ဒီလိုမျိုးအားလုံးကျွန်တော်ပို့လို့ပြီးတော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်ဒီ Facebook team မှာလည်း24 night hour 48 night အတွင်းမှာကျွန်တော်ဒီ Facebook ရဲ့ sport box နဲ့မှာသူတို့ message ပို့လာမယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော် Gmail မှာပို့လာတယ်များသောအားဖြင့်တော့ Gmail မှာလည်းပို့လာတယ်ဒီ sport box မှာလည်းပို့လာတယ်အဲ့မှာပို့လာအဲ့ဥစ္စာကျွန်တော်တစ်ချက်ကြည့်ပြီးလိုအပ်တဲ့ဘာညာရှိလို့ရှိရင် Facebook team မှာ like check ထိုင်တဲ့အတိုင်းနဲ့လေကျွန်တော်ဒီ screenshot တွဲပြီးထည့်တော့ရတဲ့ဥစ္စာမျိုးတို့ဒါမှမဟုတ် issue ကို kindly ဘာညာဖြစ်တဲ့ဆိုနည်းနည်းပါပြန်ထည့်တော့တဲ့မျိုးတို့ပေါ့နော်တကယ်လို့ဒီနေရာတော့စောင့်မယ်ဆိုရင်နည်းနည်းကြာမယ်အတွက်ကြောင့်မို့ကျွန်တော်ဒီထက်မကပိုမှမြန်ဆန်ချင်တယ်ဆိုလို့ရှိရင်ကျွန်တော်ဒီနေရာတစ်ချက်ပြန်သွားမယ်ပြန်သွားပြီးဆိုကျွန်တော်ဒီမှာvisit business health center ရဲ့ဒါလေးကျွန်တော်တစ်ချက်နေပြီးသွားရပါမယ်အဲ့လိုနေတော့ဆိုကျွန်တော်တို့ဒီပုံစံလေးပေါ်လာဒီပုံစံပေါ်လာကျွန်တော် find answer our contact sport ဆိုရှိဒါလေး get start တစ်ချက်နေမှာ Facebook team မှာ like check ခံရမယ်ဒီ like check ခံရဘယ်လိုပြောရမလဲဆိုကျွန်တော်တို့ page ကိုလေးအမြင်ဖြစ်တဲ့အကြောင်းနဲ့ပတ်သက်ပြီးပြီးလို့ရှိရင်ကျွန်တော်တို့ဘယ်နေရာဘယ်နဲ့ affiliate တင်လို့ပြီးတော့ခဲ့ပြီး attack ကိုတစ်ချက်တင်ပြပေးပါဆိုလို့သူတို့ပြောလို့ရှိရင်သူတို့ဖက်ကလည်း attack ကိုတစ်ခါတင်ပြတဲ့အချိန် attack က review လုပ်ပြီးသွားတယ်နဲ့ဒီ page ပြန်မှာpublish လုပ်ပြီးတဲ့အတူဒီနည်းအတိုင်းအားလုံး step by step လုပ်ပြီးတော့ပါဒီနေရာမှာကျွန်တော်တခုပြောချင်တယ်ကျွန်တော် page ကို affiliate တင်ခင်ကျွန်တော် page မှာရှိတဲ့ content management အားလုံးတခြား system ပြီးအမှားနဲ့ပတ်သက်အားလုံး system ပြီးမှာအားလုံး clear ဖြစ်တဲ့အားလုံး right ဖြစ်တော့ခဲ့ပြီဆိုမှတိုင်းအဲ့ဒါမှကျွန်တော် affiliate တင်မှာကောင်းတယ်ဒီလို affiliate တင်တော့ခဲ့ပြီး page မှာအမှားပါအားလုံးရှောင်တော့ခဲ့ပြီးဆိုလို့ရှိရင်ဒီ reach engagement ဆိုတစ်ပတ်ကျော်နှစ်ပတ်ဆိုလို့ရှိရင်ဒီ reach engagement အားလုံးပြန်အစင်းအဖြစ်အားလုံးပြန်ကောင်းလာမယ်ကျွန်တော်တော်တော်များများလောက်လာခဲ့တဲ့ပေးတဲ့ page တွေမှာဆိုလို့ရှိရင်ခုနှစ်တစ်ပတ်ဆိုလို့ရှိရင်သူတို့ reach တွေပါအားလုံးပြန်ပြီးကောင်းလာပါတယ်အဓိကတော့ကျွန်တော် page မှာတင်တဲ့ content ကိုကျွန်တော်ကိုယ်တိုင် sharing လုပ်လို့မရဘူးအဲ့လိုမျိုး sharing လုပ်လို့ရှိရင်တော့ page အတွက် affiliate ဖြစ်စေတယ် page ကိုဘလောက်ပဲပြုပြင်ဘလောက်ပဲ affiliate တင်နေကျွန်တော်ကိုယ်တိုင် sharing လုပ်မယ်ဒါမှမဟုတ် fake account တစ်ခုလုပ်ပြီးကျွန်တော် sharing လုပ်နေမှာဆိုရင် page ကိုလေးအမြင်ဖြစ်တဲ့ app ကြောင့်ကျွန်တော် sharing လုပ်လို့မရဘူးတကယ်လို့ကိုယ့်ရဲ့ follower ကိုယ့်ရဲ့ viewer ကျွန်တော် page ကိုကြိုက်နေတက်ခဲ့လို့သူတို့က sharing လုပ်တယ်သူတို့ profile sharing လုပ်တယ်သူတို့ရဲ့ဒီ group မှာ sharing လုပ်တဲ့ကိစ္စမရှိသူတို့အခြားနေရာအခြား location တစ်ခုကနေတစ်ခေါက်နှစ်ခေါက် sharing လုပ်တဲ့ကိစ္စမရှိဘူးဒါပေမဲ့ကိုယ်တိုင် fake account တစ်ခုလုပ်ပြီးမှကျွန်တော် page မှာတင်လိုက်တဲ့ post မှန်တယ်အားလုံးကို group 10ခုတော့ sharing လုပ်မယ်ဆိုရင် Facebook တင်မဲ့ကြည့်လို့ရှိရင်မျိုးတောင်းနဲ့လုပ်တဲ့အတွက်ဆိုမှပထမ step အနေနဲ့တော့ reach တွေပဲချပြီးမှတယ်နည်းနည်းကြာမှကိုကပြန်မှမပြုတ်ပြင်မှဆက်လက်ပြီးအမားလုပ်တဲ့ဆိုရင်ကျွန်တော် page ကိုလေးအနည်းအောင်လုပ်ပြတယ်
page quality အနေအဖြစ်တဲ့ချိန်မှာဆက်လက်ပြီးအမှားလုံးနေမှာဆိုရင် has been unpublished ဆိုမှာ post နဲ့အပိုင်းပိတ်မှာ message ပို့တဲ့အပိုင်းဘာညာပိတ်မှာ page ကို delete လုပ်ပြီးသွားဖို့နိုင်တဲ့အချိန်မှာဒီဥစ္စာတေချာလေးလိုက်နာဖို့လိုရပါတယ် okay ဒီနေ့ဒီလောက်ပြီးအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူချင်းမျိုးတို့ page မှာဒီပုံစံအတိုင်း issue ဖြစ်နေ has been unpublished ဖြစ်တဲ့ကြဒါမှမဟုတ် being unpublished ဖြစ်တဲ့ကြ page ကိုလေးအဝါရောင်အနေအဖြစ်တဲ့ခဲ့တဲ့ဆိုရင်ကျွန်တော်တို့ service page မှာလောက်ခံရပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်